အားလုံးပဲမင်္ဂလာပါဆရာတို့ဒီနေ့ grammar training day 6မှာတော့ grammar 2ရဲ့ nested number 3ကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ nested number 3ကိုမလေ့လာခင်ဆရာတို့ nested number 1နဲ့2ကိုပြန်ပြီးတော့အနည်းငယ်ပြောကြည့်ပါမယ် grammar 2ရဲ့ nested number 1ဆိုရင် verb to be ရဲ့နောက်မှာ noun ရှိပါတယ်အဲ့ဒီ verb to be ရဲ့နောက်မှာ noun လိုက်ပြီးတော့ဘာသာပြန်တဲ့အခါမှာတော့ဆရာတို့ကဖြစ်သည်လို့ဘာသာပြန်ပါတယ်နောက်ဒုတိယနည်းစနစ်ကတော့ verb to be ရဲ့နောက်မှာ adjective လိုက်ပါတယ်အဲ့ဒီ verb to be နဲ့ adjective တွဲပြီးတော့ဘာသာပြန်တဲ့အခါမှာတော့ though မှ the လို့ပြောင်းပြီးတော့ဘာသာပြန်ပါတယ်ဖြစ်သောဆိုရင်ဖြစ်သည်လှပသောဆိုရင်လှပသည်အဲ့လိုမျိုးပြောင်းပြီးဘာသာပြန်ပါတယ်ဒါကနည်းစနစ် number 2ပါအဲ့တော့ဒီနေ့လေ့လာမယ့်နည်းစနစ်ကတော့နည်းစနစ် number 3ဖြစ်ပါတယ်ဒီအရာကိုလေ့လာဖို့ဆိုရင်ကျွန်တော်နည်းစနစ် number 1မှာလည်းရှင်းပြခဲ့တယ် grammar 2ရဲ့သဘောတရားတွေသူတို့ရဲ့ခြေဆက်မှုတွေ subject နဲ့ verb to be နဲ့တွဲတဲ့ဟာလေးတွေအရင်ဆိုရင်ဘာနဲ့တွဲရမလဲဆိုဘာနဲ့တွဲရမလဲဆိုတဲ့ဟာလေးတွေအဲ့ဒါလေးတွေကိုတော့တိတိကျကျပိုင်ပိုင်နဲ့သိထားဖို့လိုတယ် present မှာဆိုရင်ဘာသုံးမလဲ past မှာဆိုရင်ဘာသုံးမလဲဒါမျိုးလေးတွေကြည့်ကြည့်သိထားဖို့လိုအပ်ပါတယ် okay ဒါဆိုရင်ဒီနေ့ grammar 2ရဲ့ nested number 3ကိုစပါမယ်ဒီမှာကြည့်ကြည့်ပါနော် nested number 3ကဘာလဲဆိုရင်အဲ့ဒီ be လေး grammar 2က verb to be အကြောင်းပြောနေတာဖြစ်တဲ့အတွက် be လေးအဲ့ဒီ be လေးနဲ့place ရဲ့ဟာလေးနဲ့ place ဆိုတာကျတော့နေရာကိုပြောတာပဲ b လေးနဲ့ place လေးကိုပေါင်းပြီးပြောလိုက်ရင်ဆရာတို့ကဘယ်နေရာမှာရှိတယ်ဆိုတော့တရှိချင်းကိုဆရာတို့ညွှန်ပြပါတယ်အဲ့တော့တယောက်ယောက်ဒါမှမဟုတ်တစ်ခုခုနော်လိမ့်ဆန်ဆိုလဲတကောင်ကောင်သူတို့ကရှိနေတယ်ဘယ်နေရာမှာရှိနေတယ်ဆိုတဲ့အကြောင်းအရာကိုပြောခြင်းဆရာတို့က b လေးနဲ့ place လေးနဲ့ပြောပါတယ်နော်ဒါဘာသာပြန်တဲ့အခါမှာကျတော့ရှိသည်လို့ဘာသာပြန်ရပါတယ်ဆရာတို့ငငယ်တည်းကမှတ်ခဲ့တဲ့ဟာပေါ့နော် verb to be ဆိုရင်ဘာသာပြန်ရင်ရှိသည်ဖြစ်သည်ဘာသာပြန်တယ်အဲ့တော့သူ့နေရာနဲ့သူရှိသည်ဖြစ်သည်ဘာသာပြန်တာမှာတွေ့ရစလုံးနဲ့ရှိသည်ဖြစ်သည်ဘာသာမပြန်ဘူးနည်းစနစ် number 1မှာ noun နဲ့တွေ့ခဲ့တဲ့အတွက်ဆရာတို့ကဖြစ်သည်လို့ဘာသာပြန်တယ်ဒီမှာတော့ရှိသည်လို့ဘာသာပြန်မယ်ဒါမှသာဆရာတို့ရှိသည်ဖြစ်သည်သူ့နေရာနဲ့သူခွဲပြီးတော့ဘာသာပြန်မှာဖြစ်ပါတယ် okay အဲ့ဆိုရင်ဆရာတို့ဒီမှာ place မှာဆရာတို့နှစ်ပိုင်းခွဲတယ်တဲ့နော်ဘယ်လိုခွဲလဲဆိုရင်ね single နဲ့ phrase နဲ့နော်ဒီမှာတော့ single နဲ့ phrase ပေါ့နော် single ရဲ့ merit တော့မဟုတ်နော်ဒါမှမဟုတ်လေ RS တော့မဟုတ်ဘူးနော်ဒီမှာ single နဲ့ phrase နဲ့နော်အဲ့တော့ single နဲ့ phrase နဲ့အကြောင်းကိုဒီမှာကျွန်တော်တို့လေ့လာရမယ်ပြောရမယ် single နဲ့ phrase ရဲ့အကြောင်းကိုလေ့လာမယ်ပြောမယ်ဆိုတော့ single ဆိုတာဘာလဲ phrase ဆိုတာဘာလဲပေါ့နော်အဲ့တော့ place လေးက single နဲ့လည်းရှိတယ် phrase နဲ့လည်းရှိတယ်တဲ့အဲ့တော့ single ဆိုတာကရှင်းရှင်းလေးပေါ့နော်တူတယ်တယောက်တည်းဒီလိုမျိုး single လို့သုံးတယ်ဒါဆိုရင်ဒီမှာ single ရှိတဲ့ place ကြီးပေါ့နော်နေရာပြလို့ရတယ်ဒီနေရာဟိုနေရာအဲ့လိုနေရာလို့ပြောလို့ရတယ်single တလုံးနဲ့သော place တွေနော်ဒါကို single place လို့သုံးပါဘောเนาะအဲ့ဒါကျတော့ဒီမှာကြည့်ကြည့်ပါเนาะ single place တွေเนาะဒီမှာ place ဖြစ်တာတော့ single ပေါ့ဘောเนาะသူကလဲ okay ဒီမှာ here เนาะ here ဆိုတာအခြားစလုံးတလုံးမှမရှိဘူးဘာသာပြန်တဲ့အခါမှာဒီနေရာမှာဆိုဘာသာပြန်လို့ရတယ်ဒီနေရာမှာဒီနေရာတွင်ဒီနေရာ၌ဒီနေရာဝယ်ဆိုတော့မြန်မာမှာ၌မှာတွင်ဝယ်ဟာဒီအကုန်လုံးဘာသာပြန်လို့ရတယ်နော် here ဒီနေရာမှာနောက်တစ်ခါ thereတဲ့ဟိုနေရာမှာချိုးနေရာမှာ၎င်းနေရာမှာ၎င်းနေရာ၌အဲ့လိုမျိုးအများကြီးပဲဘာသာပြန်လို့ရတယ်ဒါကတော့မြန်မာမှာဆက်ပြီးပြန်ကျင်တော့ပြန်လို့ရတယ်ဒီမှာကတော့ဒီနေရာနဲ့ဟိုနေရာပေါ့နော်အဲ့ဟာဒီကိုပြောတဲ့အခါမှာအဲ့ဒီစလုံးလေးတွေဒီသူတို့တစ်လုံးနဲ့နေရာပြဖို့ဖြစ်တယ်အခြားအင်တို့အွန်တို့အဲ့တို့ဘာလို့ညာတို့ထည့်စရာမလိုနော်ဒါပေမဲ့ဒီ here နဲ့ there ကတော့တစ်ခါတလေမှာ in လို့ဘာလို့ထည့်ပြီးပြောတာရှိတယ်တစ်ခါတလေမှာ over ဆိုတဲ့စကားလုံးကြီးထည့်တယ်အဲ့ဒါလေးကတော့သူကလေးနေနေဖြစ်သွားသေးခြင်းတဲ့အခါမှာသာထည့်တာပုံမှန်အားဖြင့်သူတို့မထည့်ဘဲနဲ့လည်းပြောလို့ရတယ်မထည့်ဘဲနဲ့သုံးလို့ရတယ်နော်အဲ့တော့ဒီမှာ anywhere ဆိုတော့နောက်တစ်လုံး anywhere everywhere နေရာတိုင်းမှာနော်နေရာတိုင်းမှာဥပမာစာအုပ်ကနေရာတိုင်းမှာပြန်ကျင်းနေတဲ့နေရာတိုင်းမှာရှိနေတဲ့ဒါမျိုးသုံးခြင်းတဲ့အခါမှာ anywhere everywhere သုံးလို့ရတယ် upstairs နော် upstairs အမှားတတိထားပါ s အမြဲတမ်းရှိပါတယ်နော်ဒါလေးကိုမမားသေးပါဘူးကျတော့ basic grammar မှာဒါလေးကိုပိုက်ကြာနာနာပိုင်ပိုင်နိုင်နိုင်သိသွားဖို့လိုအပ်တယ်မမားဖို့လိုအပ်တယ် subject singular နဲ့ subject plural နဲ့နောက်ကတွဲမဲ့ verb တွေနဲ့အဲ့ဒါလေးကိုမမားဖို့ကြာကြာနာနာသိဖို့လိုအပ်တယ်ကျတော့သင်ငယ်ပြီးတဲ့ grammar 1နော်သူ့ကို not ထည့်တာတွေသူ့ရဲ့ not ရဲ့ထားတဲ့နေရာတွေအဲ့ဒါကိုကြာကြာနာနာသိဖို့လိုအပ်တယ်ကျတော့ဒီသင်တန်းပြီးသွားတဲ့အခါမှာကျတော့ intermediate grammar တွေကိုဆက်သွားတဲ့အခါမှာဒီ basic grammar သဘောတရားတွေပိုင်နိုင်ခဲ့မှရမယ်ဒါလေးတွေကိုမေ့ထားခဲ့လို့မရဘူးသူ့နေရာနဲ့သူမှန်မှန်ကန်ကန်သုံးနိုင်ဖို့လိုတယ်အဲ့လိုမှမသုံးနိုင်ဘူးဆိုရင်တကယ်စာကြောင်းတွေအများကြီးရတဲ့အခါမှာအမှားယွင်းတွေအများကြီးဖြစ်လိမ့်မယ်နော်ဒါကြောင့်
ဒီခြေခံသဘောတရားလေးကိုကြားနာနေပိုင်ပိုင်နဲ့သိချလို့ပါနောက်တစ်ခါ upstairs ဒီမှာဆရာပြောတယ် s ပါရမယ် downstairs s ပါရမယ်ဒါသူက app ဒီ down နေငိုတဲ့က preposition စလုံးတော့ပါပြီးသားဖြစ်တဲ့တည်းသူတို့ကို on တို့ in တို့ at တို့အဲ့ဒါတွေထည့်စရာမလိုဘူးနော်အဲ့တော့တော်တော်များများကအပေါ်ထက်ကိုသွားမယ်ဆိုရင်ကို I go to upstairs နော်အဲ့လိုကြီးသွားကြတယ်သူဆိုတဲ့ကလုံးထဲတယ်မလိုအပ်ဘူးเนาะသူ့မှာငကိုတဲ့ကအပေါ်တက်မှာအပေါ်တက်သူ့အပေါ်တက်နိုင်ဆိုတဲ့ကလုံးပါပြီးသားအဘသူကအပေါ်တက်မှာရှိတယ်ဗောမောင်မောင်ဆိုတဲ့ကောင်လေးပေါ်တက်မှာရှိတယ်ဆိုမောင်မောင် is upstairs ဒီလိုပဲသုံးလို့ရတယ်မောင်မောင် is in upstairs or on upstairs ဆိုအဲ့ဒါတွေလုံးစရာမလိုရှိမှာဘာမှထက်ထည့်စရာမလိုငကိုတဲ့က UPF တို့ DOW down တို့ပါပြီးသားဖြစ်တဲ့အတွက်ထက်ထည့်စရာမလိုအဲ့ဒါလေးကိုသတိထားပါသူတို့ဘာလို့လဲမလိုအပ်ဘူးအဲ့တော့ upstairs downstairs เนาะ s ပါတယ်နောက်တစ်ခါ home home ဆိုတာအိမ်မှာလို့အဓိပ္ပာယ်ထွက်တယ်နော်အဲ့တော့ကျွန်တော်ကအဲ့ရှိမှာတခါတလေမှာ at home လို့သုံးတယ် at home လို့သုံးလိုက်တဲ့အခါမှာ ets ရဲ့နောက်ကရှိတဲ့ home ဒီ noun ကိုပြောတာပါဒီမှာတလုံးလေးသော place အနေနဲ့ရှိမယ်ဆိုရင်သူဒီ home က adverb အနေနဲ့ရှိပါတယ်ဒါကကျွန်တော်အခုပြနေတဲ့စလုံးတွေဒီအကုန်လုံးက adverb တွေပါနေရာကိုပြတဲ့ adverb တွေပါဒါကြောင့် home ဒီကျွန်တော်ဒီမှာ adverb ပါသူ့ကိုအိမ်မှာအိမ်တွင်အိမ်၌လို့ပြောလို့ရပါတယ် at home မှာရှိတဲ့စလုံးဒီ at home မှာ home က noun နေလည်းရှိပါတယ်အိမ်ဆိုတဲ့အဓိပ္ပာယ်တစ်ခုပဲထွက်ပါတယ်နောက်ဒီမှာ away away မှာနော် away တို့အဲ့လိုမျိုးသုံးလို့ရတယ် abroad ပြည်ပမှာပြည်ပတို့နော်ဒီလိုမျိုးသုံးလို့ရတယ်အဲ့တော့တခါစီမှာတချို့ကပြည်ပတို့သွားတယ်ဆိုရင်နော် he goes to abroad တို့သုံးနော်ဒီမှာ to မလိုအပ်ဘူးငကိုတဲ့ကသူ့မှာပြည်ပတို့လို့လေးပဲပါပြီးသားနော်ပြည်ပမှာနေတယ်ဆိုတော့သူက abroad နော်မှာဆိုတခါလေးပါပြီးသားdowntown uptown เนาะမြို့တဲမှာเนาะနောက်တကမြို့ပြင်မှာအဲ့လိုမျိုးသုံးတယ် downtown uptown အဲ့ဒါတွေကအကုန်လုံးဒီကျတော့တလုံးနဲ့ place ဖြစ်ပါတယ်သူတို့ကိုသုံးရင်အဲ့တလုံးနဲ့မှာတွင်ဝယ်အဲ့ဒါတွေအကုန်လုံးဒီပဲတည်ရောက်ပါတယ်နော်ဒါရှင်းနေဖို့လိုတယ်ဒါကိုဆရာတို့ single place ဆိုခေါ်တယ်ဒါလေးနဲ့ဆရာတို့စာကြောင်းလေးကြည့်ကြည့်မယ်ဆရာတို့ပုံမှန်စာကြောင်း6ကြောင်းပေါ့ example ကြည့်လိုက်မယ်ဆိုရင် number 1စာကြောင်း the book is here the book ဆိုတာဒီကျတော့ subject အနေနဲ့ရှိတယ် the book က singular ဖြစ်တဲ့အတွက်နောက်က is လေးတွေဒါ present အနေနဲ့ past နေဆိုရင် the book was လို့သုံးလို့ရတယ်နော်အဲ့တော့ the book မဟုတ်ဘဲနဲ့ they လို့ပြောလိုက်ရင် they are လို့ဒီမှာသုံးရမယ်အဲ့ဒီလိုပဲ past နေနဲ့သုံးမယ်ဆိုရင် they were လို့သုံးရမယ်အဲ့တော့အခုလည်းဒီမှာ the book ကို s လေးထည့်ပြီးတော့ plural ပြောမယ်ဆိုရင် the books are လို့သုံးရမယ်အဲ့ဒီလို past နေနဲ့သုံးမယ်ဆိုရင် the booksWERE ဆိုတဲ့ WAR လို့သုံးအောင်နော်ဒါကကျတော့သဘောပေါက်ရှင်းလင်းရှိဖို့လိုတယ်အရှိမှလည်းလေ့လာခဲ့ပြီဆိုတော့မမေ့ဖို့လိုအပ်တယ်သေသေချာချာလုပ်ဖို့လိုအပ်တယ် Okay the book is here နော် here ဆိုတာဒီနေရာမှာစာအုပ်ကဒီမှာနော်အဲ့ဒါကိုကျတော့စာဆန်းဆန်းမဟုတ်ဘဲနဲ့ဒီတိုင်းရိုးရိုးလေးပြောရင်ဟာစာအုပ်ကဒီမှာဟေ့အဲ့လိုမျိုးပြောကြတယ်နော်အဲ့တော့ဒီနေရာမှာကျတော့လည်းသတိထားစရာရှိတာကတခါတလေမှာမြန်မာပြည်ကစကားပြောရင်ကျောက်ရှိတယ်ဆိုတဲ့စကားလုံးကိုသုံးတာလေတခါလေးမှရောက်တယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းသုံးကြတယ်နော်ရောက်တယ်ဆိုတဲ့စကားလုံးကိုသုံးကြတယ်အဲစာအုပ်တို့တက်မဲ့ပစ္စည်းတွေတခါလေးမှရောက်တယ်ဆိုတဲ့အဓိပ္ပာယ်သူကိုယ်တိုင်သွားရမယ်ဆိုတဲ့ပုံစံမရှိဘူးရောက်တယ်ဆိုတဲ့အဓိပ္ပာယ်သုံးဖို့ဆိုတာလူတွေကမှရောက်တယ်လို့သုံးတယ်ဒါပေမဲ့ကျောက်ရောက်တယ်လို့သုံးလိုက်ရင်တော်တော်များများက reach တို့ဘာလို့အဓိပ္ပာယ်ထင်သွားတတ်တယ်နော်တနည်းအားရောက်တယ်ဆိုတော့တကယ်ကအဲ့လိုသုံးစရာမလိုဘူးသူကအရာဝတ္ထုပစ္စည်းတွေရောက်တယ်ဆိုတာဒီတကယ်ရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုသူပြောချင်တယ်နော်ဥပမာဆိုစာအုပ်လေးတော့ဟာငါစာအုပ်ကဒီပေါ်ရောက်နေတာဒီလိုပြောချင်ငါစာအုပ်ကဒီမှာရောက်နေတာပဲအဲ့လိုသုံးတယ်အဲ့ဒီဒီမှာရောက်နေတာပဲဒီအဲ့ဒီစာအုပ်ဒီသူ့ဘာသာသူလမ်းလျှောက်ပြီးတော့အဲ့ဒီနေရာကိုရောက်အောင်သွားထားတာမဟုတ်ဘူးစာအုပ်ကအဲ့ဒီနေရာမှာတည်ရှိတယ်ရှိနေတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တဲ့အတွက်ကျားတို့မြန်မာကရောက်တယ်ဆိုတဲ့အဓိပ္ပာယ်ကိုသုံးတယ်နော်မြန်မာမှာကျားတို့ရောက်တယ်ဆိုတဲ့အဓိပ္ပာယ်ဒီပုံစံနှမျိုးကွဲတယ်တည်ရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဖြစ်တယ်လို့စိုက်ရောက်တယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းပြောတာဖြစ်တယ်အဲ့တော့ဒီမှာဒီလိုစကလုံးတွေကိုရောက်တယ်လို့သုံးတဲ့အခါမှာဒါကဘာလို့ပြောတာလဲဆိုရင်ဒီမှာတည်ရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုလည်းပြောနိုင်တယ်ဆိုတာကိုသတိထားရမယ်နော်အဲ့ဆိုတော့တခါလေးမှာအော်ဒီမှာဖောင်တိန်လေးကဒီနေရာရောက်နေတာကိုဒီလိုပြောတာလေအဲ့ဒီနေရာရောက်နေတာဆိုတော့ကောင်းလမ်းလျှောက်လာတာမဟုတ်တဲ့အတွက်ကျွန်တော်သူ့ကိုဖောင်တိန်ဒီနေရာမှာရောက်နေရဆိုတဲ့အတွက် the pen is here လို့သုံးလို့ရတယ်စာအုပ်ကြီးကဒီမှာရောက်နေတာကိုဆိုရင် the book is here လို့သုံးလို့ရတယ်နော်ဒါကျွန်တော်ဘာသာပြန်ပေါ့နော်ဘာသာပြန်မှာသတိထားဖို့လိုတယ်ဒါလေးသဘောပေါက်ဖို့လိုတယ်။ Okay အဲ့ဒါဆိုရင်ဆရာတို့ဒီမှာဆက်ပြီးသွားမယ်။ဒုတိယစာကြောင်း not ထည့်တယ်။ဒါ is ကနောက်က not ထည့်တော့ is not ပဲတခါလေးတွဲလာတယ်။ The book is not here နော်။အဲ့တော့စကားပြောလို့ပါလို့ဆိုရင် the book isn't here လို့သုံးလို့ရတယ်ပေါ့နော်။ဒါတခါလေး grammar ကနေစကားပြောကိုကုလို့ရပါတယ်။သို့တော့နည်းနည်းဆရာတို့စကားပြောသင်တဲ့နေ့မှာတော့အဲ့လောက်ကြီးအသေးစိတ်မလုပ်ထားဘူး။စကားပြောထွက်ဖို့ပဲဆရာတို့ကဦးတည်ထားတယ်။
အဲ့တော့ grammar ကြီးကနေတော့စကားပြောအောင်တအားကြီးတော့မသွားနဲ့သို့တော့စကားပြောတတ်ဖို့အတွက် grammar တွေသိထားရင်အလဟသအချင်းကြီးတော့မဖြစ်စေဘူးနော်ကိုယ့်ရဲ့စကားပြောကို check လုပ်လို့ရတာပေါ့နော်မှားလားမှန်လားသိနိုင် Okay the book is not here နောက်တစ်ခါ is the book here နော် the book ကိုရှင်းတော့ဖလှယ်လိုက်တယ် the book is here ဆိုတော့ is the book here လို့ချိန်လိုက်တယ်နောက်တစ်ခါ not ဲတဲ့ပုံစံပေါ့နော်ဒါလေးချောင်းမြောင် is the book not here ဒါကိုစကားပြောဆိုရင်တော့ isn't the book here isn't the book here ဒီလိုမျိုးတော့နဲစာဆိုရင်တော့ not ကို subject the book ဆိုတဲ့ဟာရဲ့ noun မှာတော့တဲ့ is not the book လို့မရေးပါနဲ့ချုပ်ရေးရင်ဒါ isn't လို့ရေးတာခွဲရေးတယ်ဆိုရင်တော့ is the book not လို့တော့ထည့်ရပါမယ်နော်အဲ့တော့တချို့ကမှားယူပြီးတော့ is not the book ဆိုတော့အဲ့လိုမျိုးရေးရကြတယ်ဒါကိုသတိထားပါ basic grammar မှာကြာကြာနာနာပိုင်ပိုင်နေတဲ့ဒီဟာလေးတွေသိဖို့လိုအပ်ပါအဲ့တော့ဒီမှာ WH question နေအနေနဲ့ဆိုရင်လေဒီမှာရှိတယ် Where is the book နော် Where is the book စာအုပ်ကဘာမှလဲပေါ့နော်စာအုပ်ကဘာမှလဲဆိုရင်ဆရာတို့ပုံမှန်ထုံးတဲ့အတိုင်းပဲ1ကိုဖြည့်မယ် The book is here နော် The book is there upstairs downstairs ဒါမျိုးဖြည့်လို့ရတယ်နောက်တစ်ခါ Where is the book not နော်စာအုပ်ကဘာမှမရှိတာလဲပေါ့နော် Where isn't the book ဒါတွေကတော့တောင်းတော့ဒီနောက်ဒီနံပါတ်6စာကြောင်းကတော့သိပြီးတော့မသုံးဘူးပေါ့နော် Google account ရင်တော့သိမတွေ့နိုင်တဲ့ဟာပေါ့ဒီစာကြောင်းမျိုးကတော့သိပြီမသုံးတဲ့အတွက်ဒီကောင်းတော့သိပြီအပြင်မှာလက်တွေ့သိနေတယ်ပေါ့နော်အဲ့တော့တော့ဒီအပေါ်၅ကြောင်းကတော့တော်တော်များများသုံးတယ်ပေါ့ဒါဆိုရင်ကျတော့ဒီမှာစာကြောင်းဒါ6ကြောင်းရပြီပေါ့နော်အမေးတွေကိုဖြေမယ်ဆိုရင်လည်းလိုလေလေးရဲ့ဒီမှာ is the book here ဒီနားမှာရှိလားဆိုရင် yes the book is here no the book is not here ဒီလိုသုံးလို့ရတယ်နောက်တစ်ခါ is the book not here ဒီမှာမရှိဘူးလားနော်ဘာသာပြန်တဲ့အခါမရှိဘူးလားမရှိဘူးလားဆိုတော့မရှိဘူးဆိုရင်လည်းNo, the book is not here. Yes, the book is here. No, ဒီမှာရှိတယ်လို့သုံးတယ်. Where is the book? စာအုပ်မှာလဲ။စာအုပ်မှာလဲဆိုရင် the book is here. စာအုပ်ကဒီမှာအဲ့လိုပြောလို့ရတယ်နော်။အဲ့တော့တကူလောက်လားမလောက်ဘူးလားအဲ့လိုပြန်လို့ရတယ်။ဘမာလဲအဲ့ဟာမေးတဲ့အခါဒီမှာဖြစ်ရင်အပေါ်ကနှစ်ကြောင်းနဲ့ဖြစ်ရတယ်။ဒါတော့ရှင်းရှင်းလေးပါနော်။ 3 4 5 6မေးခွန်းတွေကို 1 2 ကနေဖြစ်တယ်နော်။ဒါပဲ။ Okay, အဲ့ဒါဆရာတို့ဒီမှာ single period of phrase ကိုသွားမယ်။အဲ့တော့ phrase ဆိုတာဘာလဲဆိုရင်အစုလေးပေါ့။နော်အစုလေးအဲ့တော့ခုနကတော့ single တစ်လုံးနဲ့သူက adverb ပုံစံနဲ့ရှိတယ်နောက်တစ်ခါ place လည်းဖြစ်တယ်ဒီမှာကတော့ဆရာတို့က place ဖြစ်မဲ့ phrase တွေနော်ဆိုတော့ဒီမှာစကားလုံးအတွဲလိုက်ရှိရမယ်သူကတစ်လုံးနဲ့မရဘူးနှလုံးသုံးလုံးအဲ့လိုမျိုးတွဲနေရမယ်နော်အဲ့ဒီကသူကဒီ phrase place ဖြစ်ဖို့တဲ့ဘယ်လိုလုပ်လဲဆိုရင်တဲ့ preposition နဲ့တဲ့ noun နဲ့တွဲဒါမှမဟုတ် pronoun pronoun ကဘယ်လို pronoun ဖြစ်ရမလဲဆိုရင် object pronoun ဖြစ်ရမယ်တဲ့နော်အဲ့တော့ preposition နဲ့ noun နဲ့တွဲလို့ရတယ် preposition နဲ့ object pronoun တွဲလို့ရတယ်အဲ့တော့ဒီမှာ preposition တွေကိုကျွန်တော်တို့သိဖို့လိုတယ် preposition တွေကဘာလို့လဲဆိုရင် in နဲ့ on နဲ့ at နဲ့ before after အဲ့လိုအများကြီးပဲပေါ့နော်အဲ့တော့နေရာပြဖို့ဖြစ်နိုင်တဲ့ preposition တွေကတော့အများကြီးပဲပြီးရင်လည်းအောက်မှာပြပေးထားမယ်နော်နေရာပြဖို့ဖြစ်နိုင်တဲ့ preposition တွေအများကြီးပဲဆရာရှိတယ်အဲ့တော့ loss တွေကိုကျွန်တော်တို့ပုံမှန်သုံးနေကြဟာတော့ in တို့ on တို့ပဲဒီမှာလည်း loss တွေသုံးကြည့်မယ်အဲ့တော့ preposition နဲ့ noun နဲ့ဒါမှမဟုတ်ရင် preposition နဲ့pronoun အဲ့ဒီ pronoun ဒီ object pronoun object pronoun ဆိုဘာလဲလဲဆိုရင် me တို့နော်နောက်တစ်ခါ her တို့နော်အဲ့ဒီအဲ့လိုမျိုး object pronoun နေနော် we ဆိုရင် us ပေါ့နော်ဒီလိုမျိုးသုံးရမယ် i ဆိုရင် me ပေါ့အဲ့ she ဆိုရင် her ပေါ့အဲ့လိုမျိုးသုံးရတယ် object pronoun တွေပြောတယ်အဲ့တော့ subject pronoun တွေကိုကျွန်တော်ကလေ့လာခဲ့ပြီးသား subject pronoun တွေက i we you he she they သူတို့မှာ object pronoun ရှိတယ်အခုနလို me ဆိုတဲ့ဟာတွေရှိတယ် her ဆိုတာရှိတယ် him ဆိုတာတွေရှိတယ်အဲ့ဟာတွေနဲ့preposition နဲ့တွဲလိုက်ရင် phrase place ဖြစ်တယ်နော်နေရာပြဖို့ကိုပြောနိုင်အဲ့တော့ preposition ဇာတ်လို့သိမယ်ခုနက noun နေ pronoun နေသိမယ်ဆိုရင်ဇာတ်လို့ phrase place ကိုရအောင်နော်ဥပမာဆိုရင် preposition ကဒီမှာ in ဆိုတဲ့စလုံးရှိတယ် noun တစ်လုံး the class ဆိုတဲ့ noun လေးထည့်လိုက်တယ် in the class တွဲလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုရင်သူဒီ phrase place ဖြစ်သွားတယ်နော်ဆိုတော့သူဒီဘာသာပြန်တဲ့အခါမှာ attend the class in ဆိုတာအထင်းမှာ attending မှာအဲ့လိုဘာသာပြန်လို့ရတယ်နော်အဲ့တော့နေရာပြဖို့ဖြစ်သွားတယ်တန်းတဲ့မှာအတန်းတဲ့နိုင်အတန်းတဲ့ဝဲအတန်းတဲ့တွင်အဲ့လိုမျိုးဘာသာပြန်လို့ရတယ် on ဆိုတာက preposition အပေါ်မှာဆိုတဲ့အဓိပ္ပာယ်ထွက်တယ် the table ဆိုတာက noun on the table သပွဲပေါ်မှာအဲ့လိုသုံးလို့ရတယ်သပွဲပေါ်မှာဒါဆိုရင်သူကနေရာပြဖို့တလုံးနဲ့မဟုတ်ဘူးသုံးလုံးတော့ရှိတဲ့အတွက်သူဒီ phrase ဖြစ်သွားတယ်သူကနေရာကိုပြနောက်တစ် beside ဆိုတဲ့ preposition ရှိတယ် me ဆိုတဲ့ object pronoun me ဆိုတဲ့ object pronoun ဖြစ်တယ်အဲ့တော့ beside me လို့သုံးတယ်ငါရဲ့ဘေးမှာငါရဲ့ဘေးမှာနေပေးပါဒီလိုမျိုးသုံးရတဲ့အခါမှာ phrase place ဖြစ်တယ်သူကနှလုံး beside နဲ့ me နဲ့တွဲပြီးတော့ဒါဆိုရင်ကျတော့နေရာပြဖို့ကို phrase နဲ့ရှိနေတယ်ဆိုရင် preposition နဲ့ noun နဲ့ဒါမှမဟုတ် object pronoun နဲ့ရှိမယ်ဆိုရင်နေရာပြဖို့ဖြစ်နေတယ်ဒါပေမဲ့ဥပမာစာကြောင်းလေးနဲ့ပြောမယ်ဆိုရင်ဒီမှာ example the book is on the table the book ဆိုတာတည်ခဲ့ပြီးသား subject က singular ဖြစ်တဲ့အတွက် is ရယ် verb to be နဲ့တွဲလိုက်တဲ့ the book is
on the table သပွဲပေါ်မှာလို့ပြောတဲ့အတွက်သူက preposition နဲ့ noun နဲ့တွဲထားတယ် preposition နဲ့ noun နဲ့တွဲပြီးရင်ကျတော့က phrase place ဖြစ်တယ်အဲ့ဒီအလေးကို place နေရာလေးမှာကျတော့လာထည့်လိုက်တော့ verb to be နဲ့ place နဲ့တွဲလိုက်တဲ့အခါမှာဘာသာပြန်ရင်ရှိသည်လို့ဘာသာပြန်အဲ့တော့ဒီမှာလည်းဆရာတို့ဘာသာပြန်တဲ့အခါမှာ the book is on the table စာအုပ်ကသပွဲပေါ်မှာရှိတယ်နော်ဒါယူချင်းလေးစာကြောင်းလေးပဲအဲ့တော့ဒုတိယစာကြောင်းကြည့်မယ်ဆို the book is not on the table စာအုပ်ကသပွဲပေါ်မှာမရှိဘူးမရှိပါလို့ပြောလို့ရတယ်စကားပြောဆိုရင်တော့ the book isn't on the table ဒီလိုသုံးလို့ရတယ်အဲ့တော့အပေါ်မှာတော့ here ဆိုတဲ့နေရာလေးမှာ on the table ဆိုတာလေးထည့်လိုက်တာပေါ့နော်သူကဟိုက single place ဒီက phrase place ပေါ့နော်အဲ့ဒါကမေးခွန်းမေးတယ်ဆိုရင် is the book on the table သပွဲပေါ်မှာစာအုပ်ရှိလားဆိုတော့ရှိတယ်ဆိုရင် yes the book is on the table မရှိဘူးဆိုရင် no the book is not on the table အဲ့တော့ 1 နဲ့ 2 ဒီ number 3ကိုပြန်ပြီးဖြေတာဖြစ်တယ် number 3မေးခွန်းကိုဖြေမယ်ဆိုရင်မခက်ဘူး number 3မေးခွန်းကရှိသလားမရှိဘူးသားလို့မေးတဲ့အတွက်ဆရာတို့ဒီမှာဆိုရင်ရှိတယ်ဒါမှမဟုတ်မရှိဘူးပြန်ဖြေလို့ရတယ်နော်အဲ့တော့ number 4ဆိုရင် is the book not on the table not က the book and now မှာသွားနေတာသတိထားပေးပါ is the book not on the table စာအုပ်ကသဘောမှာမရှိဘူးလားတကယ်ပြောဆိုရင် isn't the book on the table လို့သုံးလို့ရတယ်အဲ့တော့စာအုပ်ကသဘောမှာမရှိဘူးလားဆိုရင်အာစာအုပ်ကသဘောမှာရှိတယ်မရှိဘူးဒီလိုပြန်ဖြေလို့ရတယ်အဲ့တော့မေးခွန်းဘယ်လိုပဲမေးနေတယ်ဖြေရမှာအပေါ် 1 နဲ့ 2 ဒါပဲဖြေနေရမှာနော်အဲ့တော့မရှိဘူးလားရှိလားအဲ့လိုဘာသာပြန်လို့ရတယ်လားဆိုရင်မေးခွန်းနေအဲ့တော့အောက်က W ကျတော့လဲဆိုရင်မေးခွန်းဖြစ်သွားပြီ Where is the book စာအုပ်ကဘာမှလဲဆိုတော့ Where is the book အဲ့တော့စာအုပ်ကဘာမှလဲဆိုရင်ဖြေတဲ့အခါမှာစာအုပ်ကသဘောပေါ်မှာရှိတယ်ဆိုပြီးနံပါတ် 1 ကိုပြန်ဖြေရမယ်Where is the book now? ခုနလိုပြောခဲ့တဲ့သူကအတုံးကရှားတဲ့အတွက်နော်စာအုပ်ကဘာမှမရှိတာလဲပေါ့နော်ဒီလိုသုံးတဲ့အခါမှာ is not on the table သဘောမှာမရှိဘူးဒီလိုသုံးလို့ရတယ်အဲ့တော့ where is the book? The book is on the table တောက်ကစပွဲပေါ်မှာရှိတယ်နော်ဒါကိုကျွန်တော်ဘာသာပြန်တဲ့အခါမှာလည်းတေချာချနာဘာသာပြန်လို့ရတယ်စာကြောင်းလေးရေးမယ်ဆိုရင်လည်းတေချာချချနာရေးလို့ရတယ်ပေါ့နော် Okay ဒါကကျွန်တော် phrase place ပေါ့နော်အဲ့တော့ခုနကတော့လေ့လာခဲ့တာက single place ဒီဟာက phrase place ပေါ့နော်Okay အဲ့ဒါဆိုရင်ကျွန်တော်ဆက်ပြီးသွားမယ်။ဒါက place နေနဲ့ grammar 2ရဲ့စီးမြစ် number 3သဘောတရားကိုသဘောပေါက်မယ်တဲ့နော်။အဲ့ဆိုရင်ကျွန်တော်ဒီမှာ place လေးတွေဆရာဆက်ပြီးပြပေးမယ်နော်။နေရာပြဖြစ်နေတဲ့ဟာလေး preposition ရောနေရာရောတွဲတဲ့ဟာလေးပေါ့နော်။အဲ့ဒီမှာဆိုရင် the park ဆိုတာ noun ဖြစ်တဲ့ in ဆိုတာက preposition ဖြစ်တဲ့ in နဲ့ the park နဲ့တွဲလိုက်တဲ့ in the park နော်ပန်းခြံထဲမှာ in the market နော် in the supermarket in the bookstore ဒီမှာဆက်ပြီးသုံးလို့ရတယ်။ in the toy store in the coffee shop ဒါမှမဟုတ် in the tea shop in the hotel in the cinema in the bank နော်ဒါလေးတေချာဒါစားကနေတိုးနေအောင်လိုက်ပြီးဆိုထားနေတဲ့အစီအပြေတဲ့ in the class in the cupboard နော် in the cupboard ဆိုတော့ကြောင်ရင်ထဲမှာငကြော်ကကြောင်ရင်ထဲမှာရှိတယ်လို့သုံးတဲ့အခါမှာ in the cupboard သုံးလို့ရတယ် in my book နော်ငါစာအုပ်ထဲမှာဆိုပတ်စံလေးညှက်ထားတာဒါမျိုးသုံးတဲ့အခါမှာ in my book in your family in the story in hill street နော်အဲ့တော့ street ဆိုတဲ့အတွက် in hill street လို့သုံးတယ် in the water ရေထဲမှာနော်သုံးလို့ရတယ်in bed เนาะ in bed ဆိုတော့အိယာထဲမှာ तू อ่ะအိယာပုံမှာ8တယ်လို့သုံးတဲ့အခါမှာ in bed လို့သုံးတယ်ပေါ့နော် on ဆိုရင်တော့ तू อ่ะအပေါ်မှာထိုင်နေတာမတ်တည့်ရတာအဓိပ္ပာယ်တက်ရောက်သွားနိုင်တယ် in the car car ကိုတော့ तू อ่ะ in the car လို့သုံးတယ် bus တို့ဘာလို့ဆိုရင်တော့ on the bus လို့သုံးတယ်နော်အောက်မှာတွေ့လိမ့်မယ် on the bookcase เนาะ south in ပုံမှာ on the sofa sofa ပုံမှာ on the bed နောက်မှ on the floor on the wall နေရာပုံမှာနောက်လို့ရင်ကျမ်းမြင်ပေါ်မှာ now on the first floor ပထမတန်းမှာဒီလိုသုံးလို့ရတယ်။နော်ဒါက on နဲ့ဆိုင်တဲ့ဟာ at ဆိုရင်လည်းဒီမှာ at the bus station, at the bus stop, at the airport, at the hospital, at the zoo, at the restaurant နော်ဒါတွေကနေရာပြဖို့တွေ at နဲ့သုံးတယ်။ at 7th main street အဲ့တော့ခုနကတော့ဆရာတို့က hill street မှာတော့ဒီမှာ in နဲ့သုံးခဲ့တယ်။ဒီမှာကျတော့ဆရာတို့က at နဲ့သုံးတယ်။ဘာကြောင့်လဲဆိုရင် 7 ဆိုတဲ့စကလုံးနံပါတ်ကလေးပါတဲ့အတွက် at နဲ့ပြောင်းသုံးတယ်ဒါလေးကိုသတိထားပါနော်သူကနည်းနည်းပို့ပြီးတိကျတယ်ဆိုတော့အိပဲတက်ရောက်တယ် at 7th main street နော်အဲ့တော့ land ရှိတယ်အဲ့ land မှာ land square နံပါတ်တွေပါလာတယ်ဆိုရင် at ဆိုတဲ့စကလုံးထည့်ပြီးတော့သုံးကြတယ်ပေါ့နော်နောက်တစ်ခါ at school ကျောင်းမှာဆိုရင် at school ဒီမှာ there တွေဘာတွေမသုံးမဲနဲ့ at school လို့သုံးတယ်ဒါလေးအသုံးလေးတွေတိကျမှတ်တာပေါ့နော်ဒီမှာရှိတဲ့စလုံးတွေအကုန်လုံးကမှန်နေပြီသား at the beach နော်ကမ်းခြေမှာရောက်နေတဲ့အဲ့လိုအိပဲပြောခြင်း at the beachat the table at the table on the table နဲ့နည်းနည်းကြွတယ် at the table ဒီဘာပြောလဲဆိုရင်ကျတော့ကသူကသပွဲမှာပေါ့နော်သပွဲမှာဆိုတော့လူတွေဝိုင်းထိုင်လိုက်တဲ့သပွဲမှာ on the table ဆိုတော့သပွဲအပေါ်တူကိုသွားပြီးတော့ထိုင်တယ်လို့ဖြစ်သွားလိမ့်မယ်အဲ့တော့ဒီမှာ at the table လို့သုံးရတယ် at work ဆိုရင်အလုံးမှာ at work တို့ at school တို့ဆိုတာဒီ they တွေသူကမလို့ဒီခါလဲတန်းသုံးလို့ရတယ်နော်ဒါက at နဲ့သုံးတာအောက်မှာရှိသေးတဲ့ in front of the class အတန်းရဲ့ရှေ့မှာအတန်းရှေ့ထွက်ပြီးတော့သူတို့စကားပြောကြတဲ့ဘာညာအဲ့လိုမျိုးသုံးလို့ရတယ်
along the road เนาะ land ရှောက်မှာ between her parents เนาะသူမရဲ့မိဘတွေကြားเนาะအဲ့ဒါက beside ဒါမှမဟုတ် next to လို့သုံးလို့ရတယ် the window ဒါနေရာပြတ်ဖို့ဒီပရင်ပေါက်ဘေးမှာလို့သုံးလို့ရတယ် near the market เนาะဈေးနားမှာ opposite the museum เนาะ opposite the museum ဆိုတော့ဒီပြတဲ့ကြီးရဲ့ရှေ့မှာเนาะဒါမျိုးသုံးလို့ရတယ်သုံးမို့ရင်လည်းမျက်နှာချင်းဆိုင်မှာဒီလိုသုံးလို့ရတယ်เนาะ before the mirror before the mirror လည်းခုနလိုပဲမဲရဲ့ရှေ့မှာသူကမဲရှေ့မှာရှိတယ်အဲ့လိုမျိုးသုံးတဲ့ခါကျရင် before the mirror now over the bridge เนาะဒီတံတားကြီးရဲ့အပေါ်မှာ through the village เนาะရွာကိုဖြတ်ပြီးတော့เนาะနောက်က around the city เนาะမြို့ရဲ့ပတ်လည်မှာအဲ့လိုမျိုးသုံးတဲ့ခါမှာကျတော့ဒီ preposition နေနဲ့ noun နဲ့တွဲပြီးသုံးတယ်เนาะဒါဆိုရင်ဒါရှင်းနေသိမှာတင်ပါတယ် okay ဒါကကျတော့ have to be plus place ပေါ့เนาะဒါကိုဘာသာပြန်တဲ့ခါမှာရှိသည်လို့ဘာသာပြန်ပါโอเคအဲ့ဒါနဲ့တွဲပြီးတော့ကျွန်တော်ဒီမှာနောက်ဘာလေးသိသင့်လဲဆိုရင် dummy subject ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ dummy subject ဆိုတာဒီအဲ့တော့ကျွန်တော်ကအဝတ်ဆိုင်တို့ဘာလို့မှဆိုရင်ကျွန်တော်ဒီအဝတ်ကလေးတွေတင်ဖို့အတွက်အယုတ်ရှိတယ်လေအဝတ်ကလေးတွေဝတ်ပါပြည်တယ်အဲ့အယုတ်လေးရှိတယ်အဲ့ယုတ်ကသူကလူယုတ်ပုံစံပေါ့သူကဆိုလိုတာဒီသူကနမူနာပုံစံလေးသူကပုံတူလေးပေါ့အဲ့တော့နည်းနည်းဒီအဝတ်စားလေးတွေလှလှပပလေးဆင်ပေးထားတယ်အဲ့ပုံတူလေးပေါ့အဲ့လိုပဲဒီမှာ subject ကလည်းသူက subject ပုံတူပုံစံလေးပေါ့နော်ပုံစံ subjectရောင်ရောင်လေးပေါ့เนาะအဲ့လိုပုံစံလေးပေါ့ subject လို့ပြောလို့ရသလိုလေးအဲ့ပုံစံမျိုးစာကြောင်လေးတွေရှိတယ်အဲ့စာကြောင်ကို dummy subject လို့ခေါ်တယ်เนาะသူကိုယ်တိုင် subject ပုံစံလေးတက်ရောက်တဲ့ပုံစံပေါ့เนาะဇုံမာလိုပဲပုံတူလေးပေါ့တကယ်အစ်စ်ကြီးတော့မဟုတ်တော့လည်းပဲပုံတူလေးအဲ့ဒီပုံစံအနေနဲ့တော့ねအဲ့တော့ dummy subject ပေါ့အဲ့ဒါဘာလဲဆိုရင်ခုနကတုန်းကကျတော့စာအုပ်ကသပွဲပေါ်မှာရှိသည်စာအုပ်ကဒီမှာရှိသည်ပြောတဲ့အခါမှာသူကစာအုပ်ဆိုတဲ့ subject ကရှေ့ဆုံးမှာရှိတယ်အဲ့တော့ဒီမှာကျတော့ तू ကမဟုတ်တော့စာအုပ်ဆိုတဲ့ subject ကိုနောက်မှာသွားရေးတယ်သူရဲ့အတုံးက there be နဲ့တုံးတယ် be ဆိုတာဒီကျွန်တော်အခုလေ့လာနေတယ် ms are was ဆိုတာ၄ပဲအဲ့တော့ there is there are there was there were ဒီလိုမျိုးတုံးလို့ရတယ်အဲ့ဒီဟာလေးအနေနဲ့ now subject ခုနကတော့ဘာလေးရရှိတယ်ဆိုတော့အဲ့ဘာလေးဆိုတဲ့စကားလုံးပေါ့နော်အဲ့ဟာ subject လေးကအဲ့မှာရှိတယ် place နေရာမှာလည်းခုနလို single နဲ့တုံးလို့ရတယ် phrase နဲ့တုံးလို့ရတယ်နော်အဲ့တော့သူ့ရဲ့ format က there be subject place လို့တုံးလို့ရတယ်နော်ဒါသူ့ format ပြောင်းလို့မရအောင်အဲ့တော့ဥပမာစာကြောင်းကြည့်နိုင်ပို့ရှင်းသွားမယ် there ဆိုတဲ့သကလုံးရှိတယ် be နေရာမှာ there ကသူကဒီကောင်ကျတော့ now က subject ကိုကြည့်ပြီးတော့သူက there is there are ခွဲရမှာပေါ့နော် now က subject က a book ဆိုရင်သူက there is now က many books ဆိုရင် there are အဲ့လိုမျိုးခွဲပေါ့နော်အဲ့တွဲဒီမှာတော့ a book ဖြစ်တဲ့အတွက် there is နဲ့သုံးတယ်အနောက်မှာ books လို့အများကြီးမြန်သုံးထားခဲ့ရင်ကျတော့ there are လို့သုံးအောင်အတူကြတော့ then ကိုကြည့်ပြီးတော့ is are ခွဲရတာမဟုတ်ဘူး now မှာရှိတဲ့ဒီ subject လေးကိုကြည့်ပြီးတော့ခွဲရတယ်နော်အဲ့တော့ तू ကအရင်ရေးလို့ဆိုတာ now subject ကိုကြည့်ပြီးမှရေးလို့ရမှာနော်တော်သူ blind ကြီးတွေ့ရကောက်ပြီးရေးလိုက်လို့မရဘူး there is there are ရေးချင်လို့ရေးလို့မရဘူး now က subject လေးကိုကြည့်ပြီးရတယ်ဒါကြောင့်မယ်ခုနကတော့ပြောတာ subject တရားအောင်ပေါ့နော် subject ဆိုတာဒီပုံမှန်အဖြစ်စာကြောင်းရှေ့မှာနေတယ်သို့တော့ဒီစာကြောင်းမျိုးကြတော့ subject ကလယ်ထဲကိုရောက်နေတယ်အဲ့ကောင်လေးကိုကြည့်ပြီးတော့ဒီ is are တွေကခွဲရမှာနော်အဲ့တော့please where ဟာမှာ on the table ဆိုတာရှိတယ်ဒါဆိုရင်စာကြောင်းရေးတဲ့အခါမှာ there is a book on the table there is a book on the table ဖြစ်တဲ့အတွက်ကျွန်တော်စာကြောင်းကိုပြန်ကြည့်ရင်ဒုတိယစာကြောင်းရေးတယ်ဆိုရင် there is not a book on the table เนาะဒါကိုတချို့ကလည်း there isn't a book on the table သုံးလို့ရတယ် there's not a book on the table ဒါတော့စကားပြောမှာသုံးနေတာလေပေါ့နော်ရောလောဆယ်ဒီမှာစာအနေနဲ့ဆိုရင်တော့ there is not a book on the table မေးခွန်းမေးချင်တယ်ဆိုရင်တော့ is there a book on the table เนาะ there is ကိုလှန်လိုက်တယ်Is there a book on the table? Is there not a book on the table? तू आरो there is ये नाउ मा नो का टैम ही लाइट है a book and now मा तू आ नो तो मा ठा रो बा जोंले सो यिन तू आ is ने नो ने तू आ ट्वै पी रो ये दे दी तका जा रो नो अरो दी मा a book का तू आ तू को रे सब्जेक्ट नी ने शी मा तू आ शी नी ला मो दे ट्वै तू को अलो गुना लो दे यांग यांग बों दान म्यो फिट नी दे ट्वै तू को रे को आ सब्जेक्ट आना अपी ने शी नी ला मो हो दे ट्वै नो का तू आ is ने ट्वै पी रो ये दे नो နောက်တစ်ချက်က तू အကဲစာကြောင်းမူရင်အပြည့်ကိုပြန်ရေးတဲ့အခါမှာလဲ not က a book and now မှာရှိသွားတဲ့အတွက်ကျတော့ तू ကို not ကိုရှေ့ထားရေးတယ် is there not a book on the table ဒီလိုစာကြောင်းကတော့သိသုံးခဲ့တာပေါ့နော်အဲတကယ်ပြောဆိုရင်တော့ isn't there a book on the table နော်စပွဲပေါ်မှာမရှိဘူးလားပေါ့အဲ့တော့စပွဲပေါ်မှာရှိလားဆိုရင်ပေါ့စာကြောင်းဒုတိယစာကြောင်းဖြေလို့ရတယ် if there is a book on the table there is not a book on the table မရှိဘူးလားဆိုရင်ရှိတယ်မရှိဘူးပြန်ဖြေလို့ရတယ်နော်ဒါကစာကြောင်း၄ကြောင်းပေါ့နော်အဲ့တော့သူကြတော့ where နဲ့မေးရမလို့မေးလည်းရတယ် where is the book နော် there is the book အဲ့တော့ဆိုရင် where is the book ဆိုရင်တော့ဒီနေရာမဖြေတော့ဘူးပေါ့နော်အပေါ်က the book is ဘာညာဆိုပြီးတော့ဖြေလို့ရတယ်ဒီမှာကတော့ there is there ကတော့ usually ပဲမေးတယ်ရှိလားမရှိဘူးလားပေါ့နော်သူရှေ့မှာတစ်ခါစီတော့ဘယ်လိုမေးခွန်းနေရှိတယ်လဲဆိုတော့ how many books are there on the table ဒါမျိုးသုံးတတ်တယ်ပေါ့နော် how many ဆိုတဲ့ဟာတွေသုံးတတ်တယ်အဲ့တော့ဒီမှာရှိတယ်ဆိုတဲ့လေးပဲသုံးတယ်ပေါ့နော်
အဲ့တော့ဆရာတို့ဒီမှာစဉ်းစားစရာရှိတာကအပေါ်မှာတော့ကလည်း the book is on the table လို့ရေးလို့ရသလို there is a book on the table လို့လည်းဒီမှာရေးထားတယ်။ဒါဆိုရင်ပုံမှန်အားဖြင့်ဘယ်လိုရေးရမလဲ။နော်သူတို့နှစ်ခုကဘာကွာလဲဆရာတို့ဒါ analyze လုပ်လို့ရတယ်နော်။ the book is on the table လဲစာအုပ်ကစာအုပ်မှာရှိတယ် there is a book on the table လဲစာအုပ်ကစာအုပ်မှာရှိတာ။အဲ့တော့သူတို့နှစ်ခုကဒီပုံစံကဒါမတူတာအတိအပယ်တူနေတော့ဘယ်ဟာသုံးသုံးရလားဆိုတော့ဘယ်ဟာသုံးသုံးမရပါဘူး။သူ့ရဲ့သဘောတရားလေးနည်းနည်းကျွဲပါနော် okay အဲ့တော့ तू อ่ะဘယ်လိုကျွဲလဲဆိုရင်ဒီမှာဆရာပြပေးမယ် तू อ่ะ there is a book on the table လို့သုံးလိုက်တယ်ဆိုရင် there is a book on the table ဒီ तू อ่ะဘာကိုရည်ညွှန်းနေရလဲဆိုရင် there စာအကြောင်းက तू อ่ะရှိသည်ဆိုတဲ့အဓိပ္ပာယ်ကိုတိုက်ရိုက်ကြည့် तू อ่ะပြောတယ် तू อ่ะ subject ကိုရှေ့မှာထားပြီးမရေးတဲ့အတွက် तू อ่ะ subject အကြောင်းကိုပြောချင်နေတာမဟုတ် तू อ่ะဘာအကြောင်းပြောချင်နေဆိုရင် place ဆိုတဲ့အကြောင်းကိုပြောချင်တယ်ဒါကြောင့် तू ဒီနေရာပြဖို့ကို तू อ่ะဦးစားပေးတယ်ဒါကြောင့် there's a book on the table လို့ပြောလိုက်ရင် तू อ่ะနေရာကိုဥစားပြီးပြောချင်တာလို့အဓိပ္ပာယ်သိရောက်တယ် subject a book ဆိုတာဒီတအားကြီးသူ့ကိုခေါင်းနဲ့တည်ပြီးမပြောချင်ဘူးเนาะအဲ့လိုမျိုးအဲ့တော့ဆရာတို့ကသူ့ကို place အနေနဲ့ဥစားပြီးပြောတာဖြစ်တဲ့အတွက် तू อ่ะ there's a book on the table မြန်မာလိုဘာသာပြန်မယ်ဆိုရင်လည်းเนาะသူ့ကို place ကိုဥစားပြီးပြောရမယ်စပွဲပေါ်မှာစာအုပ်ရှိတယ်เนาะဒါကိုစပွဲပေါ်မှာဆိုတဲ့ဟာကိုမြန်မာပြန်ကိုအရှိကိုတင်ပြီးရေးလို့ရတယ်စပွဲပေါ်မှာစာအုပ်ရှိဒီလိုသုံးလို့ရတယ်နောက်က the book is on the table ကျတော့ तू က subject ကသူကိုယ်တိုင်ရှေ့မှာရှိနေပြီးတော့ဘာကိုပြောချင်တာလဲဆိုရင် subject အကြောင်းကိုပြောချင်တာနော်စာအုပ်ကစပွဲမှာရှိတဲ့စာအုပ်ဆိုတဲ့ဟာကိုဥတီပြီးပြောချင်တာဖြစ်တဲ့အတွက် the book is on the table ဒီ तू က subject အကြောင်းကိုပြောလို့မြန်မာလိုဘာသာပြန်မယ်ဆိုရင်လည်းစာအုပ်ဒီစပွဲမှာရှိသည်ဆိုပြီးတော့စာအုပ်ကိုအရင်ဦးစားပေးပြန်လို့ရတယ်နော်ဒါဆိုရင်ဘာသာပြန်တဲ့ပုံစံလေးတွေကျွဲသွားနိုင်တယ်နောက်တစ်ခါသူ့ရဲ့ဦးစားပေးအဆင့်အနေနဲ့လည်းကျွဲတယ်နော်လူတစ်ယောက်က there is a book on the table လို့ပြောချင် तू ကစပွဲကိုရည်ညွှန်းတာလို့အဓိပ္ပာယ်သက်ရောက်ပြီးတော့ the book is on the table ဆိုရင်စာအုပ်ကိုရည်ညွှန်းတာလို့အဓိပ္ပာယ်သက်ရောက်ဒါသူ့ရဲ့နှစ်ခုအခွဲပေါ့နော်အဲ့တော့ငကိုတော့ကျွန်တော်တို့ဘယ်လိုမှတ်လို့ရလဲဆိုရင်တက်မဲ့ဆိုရင်တော့ဒီလိုသုံးပေါ့တက်မဲ့ဆိုရင်အဲ့လို a book တို့ဘာလို့သုံးပေါ့ဒါပေမဲ့ men တို့ women တို့ဒါလိုမျိုးသုံးတဲ့အခါကြီးကြရင်လည်းသူဒီညာမှာသုံးလို့ရတယ်အဲ့တော့တက်မဲ့ကြီးပဲလည်းမဟုတ်တက်ရှိပဲဖြစ်ဖြစ်တက်မဲ့ပဲဖြစ်ဖြစ်နေရာကိုဥစားပေးပြောချင်ရင် there နဲ့သုံးတယ် subject ကိုဥစားပေးပြောရင်တော့အဲ့ subject ကရှေ့ဆုံးမှာလာနေတယ်နော်ဒါလေးကိုနည်းနည်းခွဲပြီးမှတ်တာပေါ့နော်တက်ရှိတက်မဲ့ကြီးမခွဲနဲ့ပေါ့နော်စာအုပ်တို့ဘောပင်တို့အဲ့အရာဒီကိုကျွန်တော်က there နဲ့သုံးပြီးတော့လူတွေဘာလို့ဆိုရင်တော့ mom is in the classroom ဒီလိုမျိုးသုံးပေါ့ဆိုရင်အဲ့ဆိုရင်အခြားစကားလုံးတွေလည်းသုံးတဲ့အခါမှာလွဲသွားနိုင်တယ်အဲ့လိုပဲ the book is on the table ဆိုစာကြောင်းကလည်းရှိနေတယ်အဲ့ဒီကျွန်တော်တို့ကတက်ရှိတက်မဲ့မခွဲနဲ့တော့တော့နေရာကိုအဓိကပြောချင်တာလား subject ကိုအဓိကပြောချင်တာလားဒါလေးကိုသတိထားပြီးတော့ကျွန်တော်ရေးလို့ရတယ် okay အဲ့ဒါကိုကျွန်တော်ဒီမှာနည်းနည်း then နဲ့တွဲပြီးရေးလို့ရလားမရလားဆိုတဲ့ဟာလေးသိဖို့လိုတယ် there have to be နဲ့မတွဲနိုင်တဲ့ subject တွေရှိတယ် there have to be နဲ့မတွဲနိုင်တဲ့ subject တွေကဘာလို့လဲဆိုရင်ね there နဲ့စပြီး subject တွေနော်ဟိုမှာ the book တို့နော်ခုနကတော့ the book is on the table ဆိုရင်အဲ့ဒါ there နဲ့စတယ်အဲ့ဒါကိုကျွန်တော် there is the book on the table တော့ရေးလို့မရဘူးနော် there နဲ့စတဲ့ subject တွေရေးလို့မရဘူး the computer လို့ရေးလို့မရဘူးเนาะ the pen လို့တော့ရေးလို့မရဘူး there is the pen လို့ရေးလို့မရဘူးเนาะရေးလို့ရတဲ့အားဆရာပြီးရင်ဆက်လေ့လာ this that these zone ဆိုင်ရဲ့ subject တွေရေးလို့မရဘူးနောက်တစ်ခါဟိုမှာ this book လို့ that book လို့ there is this book လို့ရေးလို့မရဘူးသူရေးချင် this book is on the table အဲ့လိုမျိုးရေးကိုပိုင်နေနေရေးလို့မရဘူးဟိုမှာထွန်းထွန်းလို့ချိုချိုလို့ရေးလို့မရဘူးเนาะဒီမှာထွန်းထွန်းချိုချိုလို့လာပြီး there မှာတော့ရေးလို့မရဘူးသူတို့ရေးချင်နေဆိုရင်ဒုတိယ subject စာကြောင်းနဲ့ရေးပေါ့เนาะပထမစာကြောင်းနဲ့မရေးနဲ့ဒုတိယစာကြောင်း there နဲ့မရေးနဲ့နောက်ထွန်းထွန်း is နော်ဒီလိုမျိုးသုံးလို့ရတယ်။နောက်ဟိုမှာကျတော့ then နဲ့ရေးမယ်ဆိုရင်တော့ဒီလိုစာကြောင်းကိုပိုင်းနံနေသုံးလို့မရအောင် pronoun နေသုံးလို့မရအောင် pronoun မှာဆိုရင် subject pronoun လည်းမရအောင်ပိုင်ဆိုင်မှုပြတဲ့ his တို့ဘာလို့မရအောင်အဲ့တော့ there is his book တို့ရေးလို့မရအောင် his book is အဲ့လိုပဲသုံးမှရအောင် his book is on the table there is his book on the table လို့သုံးလို့မရအောင်အဲ့တော့ pronoun နေ subject pronoun နေလည်းသုံးလို့မရဘူးပိုင်ဆိုင်မှုပြတဲ့ his book တို့ her book တို့အဲ့လိုဟာလေးလည်းသုံးလို့မရအောင်နော်ဒါလေးကိုသတိထားပါနော် pronoun နေသုံးလို့မရအောင်ဒီမှာဆိုရင်ပိုင်ဆိုင်မှုပြတယ်မြန်မြန်ဆိုမောင်မောင်ဆိုเนาะဒီမှာသူတို့ကတော့ဇက်လိုက်ပါเนาะဒီ grammar မှာဆိုရင်တော့เนาะအဲ့တော့ပိုင်ဆိုင်မှုပြတယ် apostrophe st နဲ့လည်းသုံးလို့မရဘူး there is မြန်မြန် book on the table လို့သုံးလို့မရဘူးမြန်မြန် book is on the table ဒီလိုမျိုးသုံးပါရနောက်တစ်ခါသူက true sense စလုံးလေးတွေပေါ့เนาะ father mother လည်းသုံးလို့မရဘူးသူတို့ကတော့အနန္တကံဝင်ယေရှုရှင်တွေဖြစ်တဲ့အတွက်သူတို့ there is father လို့သုံးလို့မရဘူး father ဆိုတာတိတ်မများဘူးလေเนาะအဲ့လိုမျိုးမသုံးဘူးပေါ့ mother ဆိုတာလည်းအများကြီးမဟုတ်ဘူးဆိုတော့အဲ့လိုမျိုးတိတ်မသုံးဘူးပေါ့เนาะဆိုရသည်သူတို့တော့များလို့နဲလို့ဆိုတာတဲ့နော်သူတို့ father mother there is နဲ့မသုံးဘူးပေါ့နော် father is in the classroom ဒီလိုတခုပေါ့နော် father is in the room ဒါမှမဟုတ် father is in the garden ဒီလိုမသုံးပေါ့ဒါတော့ father mother ကို there is there are စလုံးနေနဲ့တွဲပြီးမသုံးဘူးနော်တွဲမသုံးတဲ့ဟာလေးဒါလေးသိချာမှတ်တာပေါ့နော်စာရေးတဲ့ကောင်ကကျတော့မှားနေနိုင်မှာဆိုလို့အဲ့တော့
days there are နဲ့တွဲလို့ရတဲ့ subject တွေရှိတယ်ဒီမှာပြပေးမယ် days there are နဲ့တွဲလို့ရတဲ့ subject တွေကြတော့ e d n e ပေါ့နော်နော် a a n နဲ့စရတယ်ခုနက then နဲ့မစဘူးဆို an နဲ့တော့စလို့ရတယ်နောက်တစ်ခါ2 3 4ဆိုတဲ့ number တွေနဲ့စလို့ရတယ် there are 2 books on the table 3 books on the table ဒါမျိုးသုံးလို့ရတယ် fluent nouns တွေရတယ် there are books on the table ဒီလိုမျိုးသုံးလို့ရတယ်ဒါဆိုရင် fluent nouns တွေကြီးပဲဆိုရင်သုံးလို့ရတယ်အရှိမhis or her ကိုမထည့်နဲ့ပေါ့နော်နောက်တစ်ခါဒီမှာ no တို့ few တို့little so not any not any ဆိုတာ any သုံးတာပဲဒါပေမဲ့သူက any သုံးရင် not ဖြစ်တဲ့အတွက် negative sign နဲ့မှာပဲ any ကိုများသွားပြန်သုံးတယ် positive ဆိုရင် some ကိုသုံးတာများတယ်အဲ့အတွက်ကျတော့ no ဆိုတာသုံးတယ် there is no book on the table သုံးလို့ရတယ် there are few books on the table သုံးလို့ရတယ် there is little water သုံးလို့ရတယ် not any some သုံးလို့ရတယ် enough many much သုံးလို့ရတယ် a lot of lots of ဒါတွေနဲ့ noun နဲ့တွဲပြီးတော့ပေါ့နော် no books ဒီလိုမျိုးသုံးလို့ရတယ်နော်နောက်တစ်ခါ someone somebody လို့သုံးလို့ရတယ် there is someone เนาะ there is somebody ဒီလိုမျိုးသုံးလို့ရတယ် not anyone သူကတော့ there is not anyone တခါလေးပြသုံးလို့ရတယ်ဘာလို့ဆို anyone ဆိုတာ negative စာကြောင်းမှာသုံးတာပေါ့နော် nobody သုံးလို့ရတယ် no one သုံးလို့ရတယ် something nothing not anything ဆိုတာ anything ကိုသုံးနေတာ not လေးထည့်လိုက်တာပေါ့အဲ့ဒီစလုံးနေနဲ့ဆိုရင်တော့ there is there are သုံးလို့ရတယ်เนาะ there is no one in the classroom เนาะတန်းနေမှာဘယ်သူမှမရှိဘူးဒါမျိုးသုံးလို့ရတယ်အဲ့တော့ဒီစလုံးနေကိုပဲဆရာတို့ကခုနကsubject ပုံစံအနေနဲ့ရေးလို့လည်းရတယ်နော် no one is in the classroom နဲ့သုံးတာရှိတယ်နော် no one is in the classroom ကြတော့ तू က no one ကိုပြောချင်တယ် there is no one in the classroom ကြတော့ attend ကို moody ပြောချင်တာဘယ်သူမှမရှိဘူးဆိုတာပြီးမှလာတယ်ပေါ့နော်အဲ့အတွက်ဆရာတို့ဒီဒါက there နဲ့တွဲနိုင်တဲ့ subject တွေမတွဲနိုင်တဲ့ subject သိသွားပြီအဲ့အတွက်မှားပြီးမရေးပါနဲ့နော်ဘာသာပြန်တဲ့အခါမှာလည်းမှားပြီးတော့ဘာသာမပြန်ပါနဲ့ဒီနေ့လေ့လာရတဲ့ဟာဒီနေရာပြဖို့ရှိသည်ဆိုတာဘာသာပြန်တဲ့ဟာပေါ့ဟောအဲ့ဒီဟာနဲ့တဆက်တဲ့ဆရာတို့ကဘာကိုလေ့လာခဲ့လဲဆိုရင် whereThe place ပေါ့နော်နေရာကိုလေ့လာခဲ့တယ်အဲ့တော့ခုနကတော့ proposition တွေပြောခဲ့တယ်နော်အဲ့တော့ဆရာတို့ပုံမှန်လေ့လာခဲ့တော့ grammar 1မှာလေ့လာခဲ့တယ်နော် do you sleep နော် do you read the book အဲ့ဒါတွေလေ့လာခဲ့တယ်အဲ့ဒီတုန်းကလေ့လာပြီးတဲ့အခါမှာဆရာတို့ question တွေလည်းလေ့လာခဲ့တယ် what to နော် who တို့ဒါတွေပါလေ့လာခဲ့အဲ့ဒါ၄နဲ့ do ဆရာတို့ကဒီမှာဘာကိုထပ်ပြီးပြောလို့ရလဲဆို where ကို grammar 1နဲ့တွဲတဲ့ဟာလေးဆရာပြပြမယ်အဲ့တော့ where ဆိုတဲ့ဟာကို grammar 1နဲ့တွဲရင်question being where do you live လို့မေးလို့ရတယ်ကျတော့ where ကိုဒါ grammar 1နဲ့တွဲပြီးကျတော့မလေ့လာသေးဘူးဖြစ်တဲ့အတွက် where do you live I live in Yangon เนาะ in Yangon ဆိုတဲ့ဟာလေးသုံးလို့ရတယ်ဒါဆိုရင်အပေါ်မှာရှိခဲ့တဲ့ place ကြီးပေါ့နော်အဲ့ place ကြီး single or phrase ကိုဟာလေးဒီ grammar 1ကိုသွားသုံးလို့ရတယ် where do you live I live in Yangon เนาะ where are you I'm in Yangon ဒီလိုမျိုးသုံးလို့ရတယ် I am in Yangon ဒီလိုသုံးလို့ရတယ် I live in Yangon လည်းသုံးလို့ရတယ် where did you buy the food เนาะအစားအစာဘယ်ကဝယ်လဲဆိုရင်I bought the food. That means I did buy the food in the supermarket. No, supermarket ကနေဝယ်တယ်ဒီလိုသုံးလို့ရတယ်။ Okay, အဲ့တော့ဒီမှာစာကြောင်းတွေကဘာတွေပြောနေလဲဆိုရင်ကျွန်တော်ကနေရာပြဖို့ဘယ်လိုမျိုးရေးလဲဆိုတာကိုပြောတယ်။အဲ့တော့ preposition နဲ့ noun နဲ့တွဲတာရှိသလို single နေနဲ့လည်း place ကိုပြတာရှိတယ်။ဒါတွေကကျွန်တော်ဒီ verb to be အကြောင်းအရာ grammar 2တင်မဟုတ်ဘူး။ grammar 3ကိုလည်းပြောလို့ရတယ်။ grammar 1ကိုလည်းပြောလို့ရတယ်။ grammar 0မှာလည်းသွားထည့်ပြောလို့ရတယ်။အဲ့ဟာဒီအကုန်လုံးကိုပြောတဲ့အခါမှာကျွန်တော် place ကိုအသုံးပြုတယ်ဒီ place ကိုပြောခြင်း single place ရှိတယ် phrase place ရှိတယ်ဒါလေးကိုကျွန်တော်လေ့လာပြီးတဲ့စာကြောင်းတွေမှာလိုက်ပြီးတော့ထည့်ပြီးသုံးလို့ရတယ်ဒါဆိုရင် place နဲ့ဆိုင်ရာကျွန်တော်တော်တော်လေးသဘောပေါက်သွားမှချင်းတယ်เนาะဒါဆိုရင်မေးခွန်းတွေတော်တော်လေးများလာပြီเนาะငါကတော့ wh လေးမှာ who တို့ whom တို့ဟာတွေရှိတယ်အခု wher where ဆိုစလုံးတလုံးတိုးလာတယ်ငါကတော့ when ဆိုတာကိုလည်းကျွန်တော်လေ့လာခဲ့တယ်โอเคဒါဆိုရင်ကျတော့ဒီမှာနေရာပြဖို့နဲ့ဆိုင်တဲ့ဟာတွေကျတော့ဒီမှာတော်တော်များများလေ့လာလိုက်ပြီပေါ့နော်အဲ့တော့ဒီနေ့သင်ခန်းစာက grammar 2ရဲ့ခင်းမြစ်နံပါတ် 3 ပါနော်အဲ့တော့ verb to be နဲ့ place နဲ့တွဲတယ်ဆိုရင်ဘာလာပြန်ရင်ရှိသည်လို့ဘာလာပြန်တယ်ဒါလေးကိုသေချာလေ့လာမယ်ဆိုရင်ကျတော့ practice တွေလုပ်တယ် transition လုပ်တဲ့အခါမှာကိုယ့်တည်းအခက်အခဲမရှိဘူးစာရီးရေးတဲ့အခါမှာလည်းကိုယ့်တည်းအခက်အခဲမရှိဘူးဖြစ်တယ်โอเคဒါဆိုရင်ကျတော့ဒီနေ့သင်ခန်းစာက verb to be plus place ရှိသည်လို့ဘာလာပြန်တဲ့သင်ခန်းစာဖြစ်ပါโอเคနောက်သင်ခန်းစာတွေမှာကျတော့ grammar တွေအများကြီးဆက်ပြီးတော့လေ့လာပါမယ်အားလုံးပဲ bye bye